အဲ့တော့အချင်းကြီးចောင်းចောင်းမှာဟိုမအောင်လုပ်ပေးမဲ့ကောင်မလေးတွေကြောက်လို့နောက်ဆုတ်သွားတယ်လို့ပြောရမှာပေါ့အများကြီးတော့မပြောချင်ပါဘူးမလေးအဲ့လောက်ပဲဆိုရင်သိတာပါတယ်လေအဲ့ဒါမှလည်းသိတယ်ဒါပေမဲ့အဲ့ဒါတွေကဒီတိုင်းဟိုပြောနေုံနဲ့လုပ်လို့ရတဲ့အရာတွေမဟုတ်ဘူးဟောဒီကိုယ်တော်ရှိုးလုပ်တယ်ဆိုတာပတ်စံအများကြီးကုန်တယ်အဲ့ဒီတော့ကြာခဲ့လာမှာပေါ့အမကလည်းမလျှော့ဘူးဟိုအချင်းတစ်ချင်းခါသာပေးလို့ရှိရင်အမအကောင်းဆုံးစူးစမ်းအောင်ပါပါကြည်ကလောလောဆယ်မှာတချင်းလေးတောင်းဆိုချက်ဆိုရခွေအာတပုတ်ပေါ့တချင်းတပုတ်ထွက်ဖို့ရှိတယ်အဲ့ဒါလေးကဒီ June last week လောက်မှာထွက်မယ်လို့စိတ်ကူးထားပါတယ် single mini လေးပေါ့ single လေးပေါ့နော်အဲ့ဒါလေးထွက်မယ်လို့လှုပ်ထားပါတယ်အာတပုတ်ထဲပဲမော်လေးအာ fee ရမယ်တချင်းပေါ့အာ online မှာပဲတင်သွားအာ modern လေးဖြစ်တယ်ဆိုတော့ fee လို့ကောင်းမယ်တချင်းလေးလို့ဟိုမာတော့ထင်တယ်လေပြီးရခါကျတော့တေးဆရာရဲ့ခံစားချက်ပေါ့အာတော်တော်ကြာပြီဖြစ်နေတာတော်တော်ကြာနေပါပြီဘာလို့လဲဆိုတော့အာရင်းလိုက်တဲ့မြတွေအားလုံးကစပုံတပုံမထွက်ပြန်မရဘူးလေအဲ့တော့ဒါမဲ့လည်းအမှုကြံသွားဖြစ်တဲ့အတွက်သချင်းတွေကတော့လှုပ်ပြီးရင်လှုပ်ရင်လှုပ်ချင်နေကြတာဆိုတော့ကိုနိုင်တဲ့လောက်ကလေးနဲ့ပြန်ပြီးလှုပ်တာပေါ့အရင်တော့ဆိုလို့ရှိရင် producer တွေရှိရဲအခုဆို producer တိတ်မရှိတော့ဘူးအရန်ရှားပါဝါကြီးအဲ့အတွက်ကြောင့်မလို့သချင်းတွေထွက်တာလေးလည်းနေသွားတာပါအဲ့တော့အမှုကြံရှင်တွေကတော့ရတဲ့ပတ်စံကလေးနေတော့အတက်နိုင်ဆုံးစူးစမ်းပြီးတော့ပြန်ပြန်ပြီးတော့အလုပ်နေကြတာပေါ့နော်အဲ့လိုလည်းပြောလို့မရဘူးရေရအလုံးကရေစီးချောင်းကြီးတွေကကြောက်ဆရာကြီးတွေတွားနေကြတာဟိုအာတင်းတင်းကြပ်ကြပ်ကြီးမြင်နေရတယ်အဲ့တော့အာခေတ်အချိန်ကြီးအချိန်ခါချောင်းလို့လည်းပြောလို့ရပါဘူးအာအများကြီးကျေးဇူးတင်ပါတယ်ကျေးဇူးကိုအခုချိန်ထိအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ပရိသတ်အားပေးလို့ချောက်စုခင်ဆိုတာဖြစ်ပါတယ်အာကျေးဇူးချိန်နေတဲ့ဆင်းလေးတွေလည်းဒီဆိုပါအောင်မယ်အခါကြလို့ရှိရင်လဲဝဲရောက်ပြီးဝဲယူပြီးအားပေးကြပါလို့ပြောချင်ပါတယ်